ခုဆက်လက်ဖြောက်ပြီးမဲ့အစီအစဉ်ကတော့အများမျှော်လင့်ဆောင်စားနေတဲ့ဒေသရှင်ဖြူဖြူကျော်သိန်းရဲ့အလှည့်ဖြစ်ပါတယ်ခင်ဗျာ။ဘုရားပါ။ဟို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 ။ Et téléphone. Je vais vous prendre mes chiffres pour toi d'acheter. Je vais te donner. Miaou. Plus rien sur moi. Je voulais pas. Non non non, on parle les chaînes. Tiens, tu dois rien sur moi. Miaou. ဆုံးတယ်ဘူးရင်းဆုံးပါအချင်းသာပြီးလည်းမတတ်နိုင်ပြကျွန်တော် appointment ရှိတယ်ကျွန်တော်တို့လည်း appointment ရှိဘူးရင်းဆုံးပါအေး baby ကိုမတန်းတော့နော် please ကိုရင်းဆုံးမယ်ဘူးရင်းဆုံးမယ်ကိုရင်းဆုံးမယ်ကိုရင်းဆုံးမယ်ဘူးရင်းဆုံးမယ်ကိုရင်းဆုံးဟာ sorry အဆရာမလို့တော့ကျွန်တော်ဘူးရင်းဆုံးအဲ့လိုဝဲလို့လဲအောင်ပြရအောင်ကြာအချင်းကြီးဆက်စင်းတော့ဆရာ please ဆရာဆက်စင်းတော့ဆရာYeah.
ကျေးဇူးတင်ပါတယ်ကျွန်တော်တို့များကကျေးဇူးတင်ပါတယ်ကျွန်တော်တို့များကလုံးဝရံဖြစ်ချင်ပါဘူးရံဖြစ်ချင်လို့ဖြစ်တာမဟုတ်ပါဘူးရှင်ကျွန်တော်တို့ဒရိုက်တာကိုမမလွင်နဲ့ဒရိုက်တာကိုမတက်လွင်အတင်းရံဖြစ်ခိုင်းလို့ကျွန်တော်ရံဖြစ်ရတာပါကျွန်တော်တို့များကအရင်ချစ်တဲ့မောင်နှမတွေပါဘာကြီးပါကျေးဇူးများကြီးတင်ပါတယ်ဘာကြီးပဲကြီး